ကယ်ပြောလေ့ကျင့်မယ်今日お気に入りのペンなくしちゃった今日お気に入りのペンなくしちゃったဒီနေ့ကြိုက်တဲ့ဘောပင်ပျောက်သွားတယ်今日ဒီနေ့お気に入りကြိုက်နှစ်သက်တဲ့ペンဘောပင်なくしちゃったပျောက်သွားတယ်今日お気に入りのペンなくしちゃったဒီနေ့ကြိုက်တဲ့ဘောပင်ပျောက်သွားတယ်あら、それは悲しいですね。でも、そんなこともあるよ。あら、へえ、それは悲しいですね。အဲ့ဒါလို့ဆိုရင်ဝမ်းနည်းစရာပဲでもဒါပေမဲ့そんなこともあるよအဲ့ဒါလိုမျိုးကဖြစ်တတ်ပါတယ်